ကျမတို့အခုချိန်ကာလက Jewish New Year နှစ်ကာလအသစ်ကိုကူးပြောင်းသွားပြီဖြစ်တယ်9982ခုနှစ်ကိုကူးပြောင်းသွားပြီဖြစ်တယ်အဲ့တော့ဒါဂျူးလူမျိုးတွေအတွက်ပဲထူးခြားတဲ့နေ့ရမဟုတ်ဘဲနဲ့ကျမတို့ယုံကြည်သူတွေခရစ်တော်ကိုယုံကြည်တဲ့သားသမီးတွေကလည်းအာဗြဟံရဲ့မျိုးနွယ်တွေဖြစ်တဲ့ဖခင်သခင်ရဲ့လှုပ်လှုပ်တဲ့စီစဉ်နေတဲ့မှာတွာလာနေတဲ့သူတွေဖြစ်တဲ့အတွက်ကျမတို့အတွက်လည်းဒီကာလဟာတကယ်ကိုအရေးကြီးတဲ့ကာလတစ်ခုဖြစ်ပါတယ်ဒီကာလဟာဖခင်သခင်ရဲ့ prophetic calendar တွေမှာဘလို့ကာလမျိုးဖြစ်တယ်လဲဆိုတဲ့အရာကိုကျမတို့စမ်းစစ်ဖို့ရန်အတွက်အချိန်လေးဖြစ်တယ်အဲ့တော့ကျမတို့ဒီ9982ခုနှစ်ပေါ့ Jewish year 5782ဒီဟာဘယ်လိုမျိုးနှစ်ဖြစ်မလဲဆိုတဲ့အရာကိုကျမနဲ့အတူတူနော်နှုတ်ကပတ်တော်တွေကတော့လကောင်းဒီကဘာပေါ်ကရှိတဲ့ prophet တွေရဲ့သူတို့ရဲ့ဖျားသခင်စကားပြောတဲ့အရာအချို့ကိုတော့လကောင်းကျမတို့ sensitive ပြီးတော့ဒီနေ့မှကျမဝင်ငှသွားခြင်းတာဖြစ်တယ်ကျမယုံကြည်တဲ့အယောက်ချင်းစီတိုင်းဟာဖျားသခင်ရဲ့စကားပြောတန်ကိုမျှော်လင့်နေကြတာဖြစ်တယ်အာမင်ကျမတို့ကာလတွေဟာကျမတို့အတွက်ကောင်းတဲ့အချိန်ကာလရှိသလိုဆိုးတဲ့ကာလကိုလည်းကျမတို့ကြုံရတယ်ကာလကိုကျမတို့ရွေးချယ်လို့မရပါဘူးဒါပေမဲ့အဲ့ဒီကာလတွေမှာဘာလုပ်ရမလဲဆိုတာကိုဖျားကသူ့ရဲ့သားသမီးတွေကိုပညာပေးတယ်အဲ့ဒီပညာနဲ့အတူတူကျမတို့ဟာအသက်ရှင်ရင်အဲ့ဒီလိုမျိုးကာလတည်းမှာ strong ဖြစ်လိမ့်မယ်အားအင်ကြီးမားစွာနဲ့မတက်ရက်နိုင်တဲ့သူတွေဖြစ်လိမ့်မယ်အကယ်လို့ကျမတို့ကအဲ့ဒီကာလမှာဖခင်ရဲ့အလိုတော်ကိုနားမလည်ဘူးဘလို့ပြင်ဆင်မှုနဲ့တွားရမယ်မသိရင်တော့ဆုံးရှုံးလိမ့်မယ်ဒီကြောင့်ရောက်ပြီးခဲ့တဲ့ Back Grace Night ကလည်းကျမပြောခဲ့တယ်ယောသက်ကအစာခေါင်းပါခြင်းကာလနဲ့ပတ်သက်ပြီးဖခင်စကားပြောတာကိုနားလေတဲ့အတွက်အေဂုရုပြည်ကိုသာမကကဘာကြီးတစ်ခုလုံးကိုကဲတင်နိုင်တဲ့သူဖြစ်လာတယ်။အစာခေါင်းပါခြင်းကာလကဆုတောင်းလို့လည်းမကြုံရမှာမဟုတ်ဘူး။ကြုံရမှာပဲ။လူတိုင်းဟာအဲ့ဒီကာလကိုဖြတ်ကိုဖြတ်တန်းရမယ်။ဒါပေမဲ့ပညာရှိပြီးတော့ဖခင်စကားကိုနားလေပြီးပြင်ဆင်တဲ့သူတွေကတော့အစာခေါင်းပါရကာလမှာလူတွေကိုကြွေးမွေးနိုင်တဲ့သူတွေဖြစ်လိမ့်မယ်။အာမင်။အဲ့ဖခင်ကကျမတို့ကိုခက်ခဲရကာလမှာကျမတို့ကိုဆုံးရှုံးတဲ့သူတွေမဖြစ်စေချင်။သူ့ပေးတဲ့ပညာနဲ့ကာလတိုင်းမှာအောင်မြင်တဲ့သူတွေဖြစ်စေချင်တယ်။အာမင်။အဲ့တော့ခုဒီကာလဟာရောကျမတို့အတွက်ဘယ်လိုကာလမျိုးဖြစ်လိမ့်မလဲ။ကျမတို့လူအနေနဲ့စမ်းစစ်ကြည့်ရဲ့အရာတွေလည်းကျမတို့အများကြီးရှိမှာပါ။အာမင်နှုတ်ကပတ်တော်ထဲကနေဒီ prophetic calendar နော်ဒီ calendar တွေအဖြစ်ကျမတို့ကြည့်ကြည့်မယ်ဆိုရင်ဒီ Jewish တွေအနေနဲ့ဒီ9982ခုနှစ်ဟာသူတို့အတွက်ရှမိတာနှစ်ဖြစ်တယ်။ရှမိတာနှစ်ဆိုတာကတနည်းအားဖြင့်တော့ဥပုံနှစ်ဖြစ်တယ်။ဂျူးတွေဟာ9နှစ်မှာတကြိမ်ပေါ့နော်6နှစ်ပြီးပြီးတော့သူတို့အတွက်9နှစ်မြောက်တဲ့နှစ်တိုင်းဟာရှမိတာဆိုတဲ့ဥပုံနှစ်ဖြစ်တယ်။ကျမတို့နေ့ရက်တွေမှာတော့တပတ်မှာတရက်ဟာရှဘတ်ဆိုတဲ့ကျမတို့ဥပုံနေ့ရှိရယ်ဒီလိုပဲနှစ်မှာလည်းပဲသူဟာနော်ဒီရှမိတာဆိုတဲ့ဥပုံနှစ်ဆိုတာရှိရယ်အဲ့ဒီပြင်ဒီနော်50ပြည့်နှစ်တိုင်းမှာနော်50ပြည့်နှစ်တိုင်းမှာကြာတော့ Jubilee ဆိုတော့ဒီဆယ်စုနှစ်နဲ့ပတ်သက်တဲ့ဥပုံနှစ်ကြီးလည်းပဲရှိပါတယ်အဒီနှစ်ကတော့ရှမိတာဆိုတော့ဥပုံနှစ်ဖြစ်တယ်ဥပုံနှစ်ဖြစ်တဲ့အတွက်နော်တကယ်ကိုကျမတို့ရဲ့အသက်တာထဲမှာသင်ယူစရာတွေရှိပါတယ်ဖခင်ကနှုတ်ကပတ်တော်ထဲမှာဒီဥပုံနှစ်နဲ့ပတ်သက်ပြီးတော့ဘာတွေပြောထားသလဲဆိုရရာကိုကျမတို့အတူတူကြည့်ရဥပပိယကျမ်းခန်းကြီး25အငယ်3ကနေ5ကိုကျမတို့အတူတူကဖတ်ကြည့်စေချင်တယ်6နှစ်ပတ်လုံးလေလုံးလျက်သပြစ်ဥယင်ကိုတုတ်တင်၍အသီးကိုတိမ့်လျက်နေရမည်တတမနှစ်သည်ထာဝရဖခင်အဖို့ဥပုံနှစ်တပြည်လုံးညင်ဝတ်စွာနေပြီးဥပုံဆောင်ရသောနှစ်ဖြစ်၏လေမလုံးရသပြစ်ဥယင်ကိုမတုတ်တင်ရလေ၌အလိုလိုပေါက်သောအသီးအနှံကိုမြမရိပ်ရမတုတ်တင်သောသပြစ်ဥယင်အသီးကိုမြမဆွတ်ရတပြည်လုံးငင်ဝတ်စွာနေရသောနှစ်ဖြစ်၏အာမင်အဲ့ဒါဘုရားသခင်မောရှေခေတ်ကာလမှာဘုရားသခင်စတင်ပြီးတော့ပေးတဲ့ပြည့်ညက်ဖြစ်တဲ့ခုနှစ်နှစ်မြောက်တဲ့နှစ်တိုင်းနှစ်တိုင်းဟာဥပုံနှစ်ဖြစ်တယ်အဲ့ဒီနှစ်မှာအဓိကမလုပ်ရမယ့်အရာကတော့လေမလုပ်ရအောင်နော်အဲ့တော့အဲ့ဒီနှစ်ဟာမြေတွေကိုအနာပေးတဲ့နှစ်ဖြစ်တယ်။နော်အဲ့ဒီနှစ်ဟာတနည်းအားဖြင့်ပြောမယ်ဆိုစီးပွားမလုပ်ရဘူးသူတို့အတွက်။အဲ့တော့စီးပွားဆိုတဲ့အခါမှာအထူးသဖြင့်တော့ဒီလေယာစိုက်ပျိုးရသူတို့အတွက်အဓိကစီးပွားရေးဖြစ်တယ်။အဲ့ဒီအကနေပြီးတော့ trading ပေါ့နော်ကုန်သွယ်ခြင်းတွေကိုသူတို့ဟာမပြုတ်ရဘူး။အတနည်းအားဖြင့်ပြောမယ်ဆိုဝင်ငွေနည်းတဲ့နှစ်လေးဖြစ်တယ်။ဟုတ်လား။စီးပွားရေးမလုပ်မှတော့ဘလို့ဝင်ငွေလာမလဲ။ဒါပေမဲ့ဘုရားသခင်ကလူသားကိုတိစေခြင်းနဲ့အရာရှိအဲ့ဒါကဘာလဲဆိုတော့သင်တို့ရဲ့ကောင်းကြီးမင်္ဂလာဟာသင်တို့လုံနိုင်လို့လာမှာမဟုတ်ဘုရားသခင်ပေးมาဖြစ်တယ်အာမင်အဖခင်ဟာဒီရှမိတာနှစ်တ
time ma lu re ko pyan le pi lo tadi pe ni da nga ro ha sa ni ya da nga ro ha kaung ji khan sa ni ya nga ro a lou lou nai lo be ma hou bu phaya thakin nga ro ko kaung ji pe lo so re ya ko pyan le san sit si ya a chuma ro ta da ma le de ke san sit pho yan do lo de a khu lo myo ne ma chuma ro re ti ba de 2020 de ya ni sa pi lo no 2020 21 a khu so yin na ne shi bi A long an in a patapi, totto legu, janjari yarishi, long an a peso jinkayari yarishide, lope mele, a yene matuvene, onkabajia, a di siboa yema, the economic recession, lo corabon, opianle pido, nele and tula poyan, drolly cacane de gala jipiete, a siboa ye di stock market de mabe chiji, no pay mabe chiji, no jumaro, di stock de ha, zedi jalaris ragwe, jumaro dream yara pite, a jiam, no go di. ဒီ အရာ ကို ကြည့် ခြင်း အပြင် လူ အနေနဲ့ ကြည့် မယ် ဆိုရင် စီးပွားရေး လုပ်ငန်း တွေ ဟာ လေပတ် မှု တိတ် မရှိ ဒါပေမဲ့ လေ ဖရာ သခင် ပြော တယ် ဒီ ကာလ မှာ ငါ ဟာ တင်းတို့ ကို ထောက် ပံ့ မယ် သူ ဖြစ် တယ် ကျမတို့ ကို reflect ပြန် လုပ် စေ ခြင်း တယ် လူ က အဲ့လို မျိုး မဟုတ် ဘူး ဆိုရင် လေ ကို လုံး မှာ ကို စား ရ မှာ ငါ လုပ် ရ မယ် ငါ လုပ် ရင် ဖြစ် လာ လိမ့် မယ် ဆိုတဲ့ အပေါ် မှာ ပဲ တွား တဲ့ ခါ တဖြည်း ဖြည်း နဲ့ ဖရာ ကို မေ့ လာ တယ် အဲ့လို ပြော လို့ ဖရာ က အလုပ် မ လုပ် ရ ဘူး လို့ မ ပြော ပါ Chong ne long long a lolo quim be. Oh no, a roll chong ne long long, lo yame. Dabbe me, payad candy. Ubo nema, palo malo kindly. Lurego pian lebe, I'll make the diabo pide. Long nine lo, gongji yarabe mahopu. Then nine lebe, payad candy, thingu, gongji be nine payap pide. A low look dog, what payad can long nine a quon awo be tara, payaye jesuro. Long nere a kama, no gongyan jinny, doboa jinny pida. ဖရာရဲ့ ကောင်းကြီး မင်္ဂလာကြောင့် ဖရာ သခင် မပါဘူး ဆိုရင် ဒီ အမှု ရာတွေ က ငါတို့ မ ဖြစ် နိုင် ဘူး ဆိုတဲ့ အရာ လူ ဟာ သိ ဖို့ ရန် အတွက် ဖြစ် တယ် အာမင် အဲ့တော့ ကျမတို့ ရှမိတာ နှစ် ဟာ နောက်တစ်ခု ကျမတို့ အတွက် ယုံကြည် ခြင်း နဲ့ ရှောက် လန်း ရတဲ့ နှစ် လည်း ဖြစ် တယ် ဘာ ဘေး က နေ ပြီးတော့ ပတ်စံ လာ မယ် ဆိုတာ မ သိ ရ ဘေး က နေ ပြီးတော့ စား စရာ လာ မယ် ဆိုတာ မ သိ ရ အားလုံး လည်း သိ တဲ့ အတိုင်း ပဲ လေ စိုက် ပျိုး ရေး မလုပ် ဘူး ဆိုရင် စား စရာ ဘေး က ထွက် မှာ လေ နော် စား စရာ မ ထွက် ဘူး ဆို ဘလို့ စား မှာ လဲ ပတ်စံ က အရင် တုန်းက ရှိ ထား တို့ ထား တယ် Ha oh, Baba Masai Bari to Asaja Male, Hola, Erda, Sinsasia, Pite, a Piaga Tizzi Jenny, Dina, Yongji Jenny, Shalam, and Nipite. Amen, Erjumaye, Winnie Pagan, Sia, Isolian, Ale Pure, Dilaha, Month of Faith, Pite, Yongji Jenny, Matayame, La Pite. Amen, the Gregorian calendar, no Apians, or Yjumaro Kuchen, ha. September la pide, September la ha month of faith. Yongji jin la pide. And also, yabe, Jewish day, dwell a shemida neha through dwell Yongji jinne chilan lanyare nipide. Ame, a tejare payad kin di jumarugo. Yongji jinne a chinerego cheese jinne. Hallelujah. Babsil la me surarok, pudugama mati. Nyamanang and Babsil lamele. Malaysia nang and Babsil lamele. Gaba diga, Babsil lamele. Coronavirus ga, Gababogani piao doa mala. Lurene at to do shini mala. Narune at to do, you know, our load of pian pull of pian low yingo, Naru yoga kusa kaya mala. Tapido variant ne virus de pola o mala. Now tat no, Mukwe virus de tashila o mala. Pianbiro lockdown ni pi o mala. Benang any maro blues, no tapido variant at the polare. Sadabian tomorrow. And now, get a jimmy, so in Barakuma, may Jamaru Nemanang and Macabau, Kabanang and Malebe, political crisis de la Pieni, no? Jamaru, Jijimeso, Nang and Yema, Leve, Matinia, Muri, Pieni, Bamamate Chabu, Jamaru, Lu and Nene, Te Chare, a young Mashibe, Payadking, a Jamaru go, Shamida Nipiedra, Yomji Jene, Matayasichene, Beani Sazia Lame Mati, Begani, Long Love Day, a ya lames on Mati, we met Payad Kenny Taupame, Hallelujah, Payad Kenny Tingo, Bosan Bime, Payad Kenny Tingo, Long Love Swa, Taupame, Payad Kim Pide, Amen, Abraham Garido Pigu, Payad King at Tuava, Pure, a chain matu, call out the Lumube, Abraham Opia, Pure, the name Piregani, Twalaba, Mapia let an opigo Tuava. Dame Abraham to babe ye surago payaga, mapiobu a teacher, nga pia me babyora. Matei cha muri, maye ya muri, a nyai shire. Lama,
ဖယားသခင်ကိုသူမျက်ခြေပြတ်သွားရင်တော့သူဟာလမ်းပြောက်ပြီဖြစ်တယ်အဲ့တော့မတိကြမှုတွေရှိနေပြီမဲ့အာဗြဟံဟာယုံကြည်ခြင်းနဲ့သူနေတဲ့ပြည်ကနေထွက်လာတဲ့အခါမှာဖယားသခင်ရဲ့ခေါ်တဲ့အတိုင်းပဲလူမျိုးကြီးရဲ့ဖခင်ဖြစ်လာတယ်ဖယားသခင်ကြီးမားတဲ့ဂတိတော်တွေကယုံကြည်ခြင်းနဲ့မတည့်ရတဲ့လူတွေအတွက်ပဲဖြစ်တယ်အာမင်အဲ့တော့ခုချိန်မှာကျွန်မတို့ယုံကြည်ခြင်းဟိုစံထုတ်ရမယ့်အချိန်ဖြစ်တယ်မတိကြမှုမရေရာမှုတွေရှိနေလို့စိတ်တကျသွားဖို့မဟုတ်ဘူးမတိကြမရေရာမှုတွေဟာကျွန်မတို့ယုံကြည်ခြင်းအသုံးပြုဖို့ရန်အတွက်အကောင်းဆုံးသောအချိန်ဖြစ်တယ်အာမင်အဲ့တော့ဒီနေ့မှာအရှိမအစိုးတွေအကောင်းတွေဘာတွေစောင့်နေလဲဆိုတာတော့ကျွန်မတို့မသိဘူးဒါပေမဲ့ဖယားသခင်ကျွန်မတို့အတွက်အကောင်းဆုံးလုပ်ပေးမယ်ဆိုတာယုံကြည်ပါHallelujah ပြောပါငါ့အတွက်ဘုရားသခင်အကောင်းဆုံးလုပ်ပေးမယ်အာမင်အဲ့တော့ရှမိသားနှစ်ဟာအဲ့ဒီလိုမျိုးနှစ်ဖြစ်တယ်ယုံကြည်ခြင်းနဲ့မတည့်ရတဲ့နှစ်အခြားအရာတွေကိုသူတို့လုတ်ခွင့်မရဘူးမလုတ်ရဘူးဒီအချိန်မှာသင်လုတ်ခွင့်မရတဲ့အရာတွေရှိမှာပါကျမတို့ဆိုရင်ဘုရားကြောင်းတွေမဖွင့်ရဘူးเนาะချိုးတွေလည်းအလုတ်တွေမလုတ်ရလုတ်ရင်လည်းလာကတွေအပြည့်အဝမရဘူးကြီးကြီးမားမားတွေလုတ်ခွင့်မရဘူးဟုတ်ပြီကျမတို့အတွက်လုတ်ခွင့်မရဘေးမဲ့လေဖယားသခင်ဒီအဲ့ဒီအတွက်ဆုံးရှုံးစေမှာမဟုတ်ဘူးကျွန်မနဲ့တူပြောပါအောင်ငါ့ကိုဖယားဆုံးရှုံးစေမှာမဟုတ်ဘူးအာမင်ဖယားကံတိတ်ကောင်းမြတ်တဲ့ဖယားဖြစ်တယ်နော်အဲ့ဒီတော့အဲ့ဒီချိန်မှာဖယားကဘာလုပ်ပေးသလဲဆိုရင်ဝိပ္ပယနော်အခန်းကြီး25မှာကျွန်မတို့ကြည့်ရတဲ့အခါမှာငွေ6မှာဝိပ္ပယအခန်းကြီး25ငွေ6မှာပြီဥပုပ်ဒီဟုသောအလိုလိုဖြစ်ပွားသောအရာရှိသမျှသည်တင်ကိုမှစ၍တင်ဤကျွန်ကျွန်မသူငါဧသည်စားစရာဖြစ်အာမင်အဲ့ဒီရှမိရဆိုတာကပြည်ဥပုပ်ဖြစ်တယ်ခေအပတ်တစ်ပတ်ရဲ့ဥပုပ်ပဲမဟုတ်ဘူးဒီနော်ခုနှစ်နှစ်တစ်ချိန်ကြုံရတဲ့အရာဖြစ်တဲ့အတွက်ဒါဟာပြည်ဥပုပ်လို့ခေါ်အဲ့ဒီဥပုပ်အချိန်မှာဖခင်ကအလိုလိုဖြစ်ပွားစေတဲ့အရာတွေရှိတယ်ပြောပါအောင်အလိုလိုဖြစ်ပွားစေတဲ့အရာ man made မဟုတ်ဘူးဒါဟာ god made ဖခင်ကိုယ်တိုင်လုပ်ပေးတဲ့အရာသူတို့မဆိုင်ဘူးဒီအပင်တွေသူတို့မျိုးစိတ်မကျဲရအောင်အဲ့ဒီနှစ်မှာမျိုးစိမကျဲဒါပေမဲ့မြေတွေကနေအလိုလိုပေါက်လာတဲ့အရာတွေရှိတယ်။ဝါဟာလေလုယာအဲ့ဒီအရာတွေကိုတော့သူတို့ဟာယူလို့ရတယ်။ Okay အဲ့ဒီအလိုလိုပေါက်တဲ့အရာတွေကိုသူတို့စားလို့ရတယ်။တကယ်မြေပိုင်ရှင်ဆိုပါစို့တက်မြေထဲမှာတက်အာလူးမဆိုင်ဘူးဒါပေမဲ့အာလူးပင်တွေပေါက်လာတယ်ဆိုရင်အဲ့ဒီအာလူးတွေတင်ယူပြီးတော့စားလို့ရတယ်။ဒါကြောင့်မပြောဘူးဖခင်ကကျမတို့ကိုဆုံးရှုံးစေမှာမဟုတ်ဘူး။ဖခင်ကဒီနှစ်မှာဖယားသခင်စီကျမတို့အနေနဲ့လုတ်ခွင့်မရပါနဲ့မလုတ်ရပါနဲ့ဖယားအလုတ်လုတ်တဲ့အတွက်ကြောင့်မလို့တီးလာတဲ့အသီးတွေကိုကျမတို့ဟာစားခွင့်ရလိမ့်မယ်ကျမနဲ့တို့အာမင်ထူပါအောင်ဟာလေလုယာသင်မဆိုင်ပါနဲ့ဖယားဆိုင်တဲ့အရာတွေကိုသင်စားခွင့်ရလိမ့်မယ် God made ဖယားသခင်လုတ်တဲ့အရာတွေအသီးအပွင့်တွေကိုသင်နဲ့ကျမစားသုံးရမယ်ကျမနဲ့တို့ဝန်ခံပါအောင်ဖယားမှုပြုတဲ့အသီးအပွင့်တွေကျွန်တော်စားသုံးရမယ်တင်ဒီနေ့ကိုတွားတဲ့အခါမှာငါလုံနိုင်လုံးလို့တင်မပြောနိုင်မယ်လေဖယားလုတ်ပေးလို့ဖယားကောင်းမြတ်လို့ဖယားထောက်ပံ့လို့ဆိုတဲ့အရာကိုအကြိမ်ကြိမ်ပြောရလိမ့်မယ်ဟာလေလုယာကျမတို့ဒီ2020 2021မှာကျမတို့ ministry အရင်ထက်တိုးပွားမှုတွေဖြစ်လာတယ်ကျမတို့အသင်းတော်ထဲမှာခုံးဆဲတွေအရင်ထက်ပွားများလာတယ်အရင်တော့ခုံးဆဲတွေနော်ကျမတို့ပွားများမှုတွေရှိပါဒါပေမဲ့ဒီကာလနဲ့ကိုမတူဘူးဖြစ်တယ်ဒီကာလပြီးခဲ့တဲ့လမှာဆိုရင်တစ်လတည်းမှာကျမတို့ home stay 10ခုအသက်စာခွင့်ရတယ်ပြီးခဲ့တဲ့တစ်လမှာလည်းဒီတိုင်းပဲ10ခုအသက်စာခွင့်ရဖယားခင်ဒီနေမြေတွေအစ်စ်တွေကိုထိုးပေါက်ရတဲ့အခွင့်တွေလူမျိုးအစ်စ်တွေနော်ကျမတို့ဒီမြန်မာနိုင်ငံမှာပင်မကောက်ဘူးခြားနိုင်ငံကလူတွေကျမတို့ English service တွေလည်းအစားပြုခွင့်ရတယ်နိုင်ငံခြားသားတွေကိုထိတွေ့ခွင့်ရတယ်ဒါရင်သာမကောက်မြန်မာလူမျိုးတွေလည်းကဘာအဝန်းကလူတွေမိတ်ဆွေဖြစ်ပြီးတော့နော်အသင်းတော်မှာပါဝင်ဆက်ကပ်လာတဲ့လူတွေလည်းရှိတယ်အဲ့တော့ကျမတို့ဗာမြင်ရတယ်လေဆိုတော့လူလုံနိုင်လို့မဟုတ်တော့ဒါဟာဖယားသခင်လုတ်ပေးလို့ဖြစ်တယ်အာမင်ကျမတို့ရင်တော့ကလုတ်တယ်ကြိုးစားတယ်ဒါပေမဲ့ဖယားလုတ်လုတ်တဲ့အချိန်မှာကြတဲ့အခါမှာကျမတို့ကလေကိုယ်တော်ကောင်းမြတ်လို့ဆိုတဲ့အရာပဲကျမတို့ပြောနိုင်တော့တာဖြစ်တယ်အာမင်ပြောပါအောင်ဖခင်အလုံးလုံးတဲ့အရာရဲ့အသီးအပွင့်ကိုငါစားရမယ်အာမင်ဒါကြောင့်မလို့ဒီချိန်မှာစိတ်တကြစရာတွေမပြောပါနဲ့ဒီချိန်မှာငါတို့တော့ဘာမှဖြစ်လာမှာမဟုတ်ဘူးဆိုပြီးတော့စိတ်ပြတ်နေဖို့ရန်တော့မဟုတ်ဘူးသင်မလုံနိုင်ပေမဲ့ဖခင်လုံနိုင်သေးတယ်သင်မလုံနေပေမဲ့ဖခင်သခင်လုံနေသေးတယ်လူတွေကလေတစ်ခါလေးမှာငါမလုံရင်ငါဘာစားမှာလဲငါမလုံလို့ရှင်ဘာဖြစ်လာမှာမို့လို့လဲမိတ်ဆွေတိလာတင်မလုံးပေမဲ့ဖခင်အလုံးလုံးနေတယ်အာမင်ကျမတို့တွေနော်ညဘက်တွေကျမတို့အိတ်ကြတယ်အချို့လူတွေကညဆိုရင်တော့ကောင်းကောင်းမအိတ်ချင်
no papu lezo to a lomolo layama, so red to jano. Oh, bow, Pia, Jamaro, would chit or mudo duro, ape your other quim be the lupio harijanzama. Ame, Jamaro, and now you bulure, a chama, nayame, hallelujah, Pia and Yabazua, Jamaro, ape poyan, drop it. Any lumu, Jamaro, ain't it a chama. Same pubane, Piakin, a lolo need up here. Jamaro malobe me, Piaga pure, knit them, cayuna at the gopians and be. That's why Pia can knit the dread, Nyakareka, Jensen need up chipare. Ame, a Jamaro got the manepian knit a dread, and in ya jima, mapiensen nine be met. Pia can a manepian knit a dread thin to a council, a queen yede, Nyanadari, Gangi, the queen the gari, Pia can thin to a gomlopiensen beat her up here. Hallelujah, Jobao, Pia can a lolo jay, a tea a pwingo, na satong yame. Amen, amen, hallelujah, amen. The chain galama, the look queen mayare a yari dread, say them a javane. Payard can thin to a look be means with Yongji Jin Shiva. Adamulo, year of faith pit. Jamaru dra Yongji Jin Chilan Layame, nip pit. Amen. No, Jamaru, dee a yago namatown boo so yin do. Papim lays raya, whip you a junk in a such on a lisa toma yeet hare. Topi di, throw lama luyue, throw machibe, loosing yen lia nazenwe, mimi ubo nero night, muilio lay me. Throw the nasi and tomwe jamia go yun shabby, mati mem in pudo, a pitcha, kayado, dango, win kaya jalim. Daba biorales with piatking a gay lomia, di shimida nema, ubo niku, diga, masam woo, lady lote, no, nere go nyenzere, so ye. Any nema Payakinha, any pigu than Kalime. The game itrila luriha, Payakins ago Pongan Kera Pete. Little Pongan Kera Jajan Payakan Drugo, Babulong, Nanga y let tail Alaya. Eh, Alaya Jan Jamia Bali, so eight him a Jamian to cool a bowing a Ubo Nickel, Diam sounded Draja. Dimalipure, throw Mashibe, loose saying yan nazin, Pia Mimi, Ubo Nickel, Willio Lame. အဲ့ဒီမှာကျမတို့ဒီမြေတွေအနာပေးဖို့ရန်အတွက်လိုတယ်ဒါဖျားကတိတယ်မြေဒီအနာပေးဖို့ရန်အတွက်လိုတယ်ဆိုတော့ဖျားတိတယ်ဒါကြောင့်အခုခေတ်မှာစိုက်ပျိုးရေးလုပ်တဲ့လူတွေကသူတို့ကသူတို့ရဲ့နီးပညာရရပေါ့နော်သူတို့ဆစ်ဆေးကြီးရဲ့အခါမှာမြေတွေကအနာပေးဖို့ရန်အတွက်လိုတယ်ဆိုတဲ့အရာထုတ်ဖော်လာဒါပေမဲ့ဆိုသိလားသူတို့မထုတ်ဖော်ခင်ကလေးကဖျားကံကျန်းစာတွေမှာပြောပြီးတာလူဖျားကံပြောရင်လေအ
Miole is a mere a mere signing giant miosa, zirik, no, mezidic canoir. Edraja, Nigo, and now baby yame. Piadkin, Jamaruda, a gong zongu di. Hallelujah. Amen. Ero Jamaro, no piago, Jonchi chin, a chillan lame, nipide. The Piara di man, or Kunaronga, the Jamaru packet, would be a nesanga and a chauma. Jamaro bay, a re me ma tea at you, Sama, mo, uma tinga, a re me a pine shim, pide. I mean, I lure thee. Dame, me a pima, tea, then so was all ekatia pine. So ye ekatia longa, I lua, then deal his salu, mako mule, then me that's who do zure sighing. Need I alu sabo alemapina, pirole, dee no, alomo, saloma, macona, a palo yamale, so ye, tum yago, pay amid. Okay, and on my yabu. Dinaha, through me, a din and a young way, lumayar, nipide, palo, lua yar. To me, I'll pay lu yar. As a woman, my kuna run, or tomorrow, a sang a chama, purare, would be on a sang a chama. Then go ma sabi, then eat jum, juma, tunga, ete, sazi up yap. Then you have been promised with lurigo, wim yam, lurigo, bacon yammy. Ame, cook galadi, jumatic canza, da ha prophetic pide, no jumar lurigo, wim yap, bacon yammy, a chain pide. Ha, Samai, go right now. Wing way, Mishiva, a low Mishiva, so ni mabe. Below big and yamily. A little pet can be only a pity. She made a name through Sibo Maloya. Then Sibo Lolo, no person jala, lo sabo to poop pity. No Sibo Lolo, person jala, lo to meow, wim yard, sing it out, you pay at his way. Told it. A call a low malo de nimama. Piat can pay it, come you. Wim yap ya, oh my pity. Hallelujah. Job out, cook ala, ha. When ya be a me calapse day. Ame, a payaga through, no di dilopinia day, a tumiaco, payakin di. Just it, God, pity, payakina,
တကယ်ကိုဖြောင်းမှမှန်ကန်နေဖရားဖဲဖြစ်တယ်လူတွေပုံမှန်တရားမျှတာတယ်ဖရားသခင်ဖြစ်တယ်ဖရားသခင်ကအဲ့ဒီကာလဟာတနည်းအားဖြင့်ပြောရမယ်ဆိုရင်အငယ်ဆုံးသောသူတွေကိုဖရားသခင်ရဲ့အကြည့်ရှုကြွားခြင်းကာလလေးဖြစ်တယ်ဒီနေ့ဖရားသားသမီးတွေဖရားသခင်နဲ့တူသောသူတွေလို့ကိုယ့်ကိုယ်ကိုခေါ်တဲ့သူတွေအာမင်ကျမတို့ကိုယ့်ကိုယ်ကိုပြောတယ်ကျွန်တော်ကျမဖရားသားသမီးဖရားနဲ့တူသောသူဖြစ်တယ်ဆိုရင်ဖရားနှလုံးသားရှိဖို့လိုတယ်အငယ်ဆုံးသောသူတွေကိုကျမတို့ကြည့်ရှုဖို့ရန်အတွက်လိုတယ်ဒီကာလဟာသူများကိုဝေမျှပေးကမ်းမယ်ကာလအငယ်ဆုံးသောသူတွေကိုကြည့်ရှုရမယ်ကာလဖြစ်တယ်အာမင်အဲ့တော့ကျမတို့ဟာနော်တနည်းအားဖြင့်ပြောမယ်ဆိုကိုယ်မြေမှာလာပြီးတော့ပောက်တဲ့အပင်ဆိုတာတနည်းအားဖြင့်ကိုကိုယ်တိုင်လုပ်တဲ့အလုပ်မဟုတ်ဘူးကိုကိုယ်တိုင်တီးလာတဲ့အတီးမဟုတ်ဘူးဖြစ်တယ်ဒီဟာဖျားပေးတာဖျားအုပ်စာလို့ပြောလို့ရတယ်ဟုတ်လားလဲမမျိုးစီမကျဲပဲနဲ့အလိုလိုပောက်လာတဲ့အပင်ဆိုခရေပါဒါဟာကိုယ်အုပ်စာမဟုတ်ဖျားအုပ်စာဖျားရဲ့အုပ်စာကိုဖျားကိုပြန်ပေးရဖျားပေးတဲ့နီးလန်းနဲ့ပြန်သုံးရမယ်ဒီနေ့မှကျွန်မပြောချင်တယ်သင်တတာမှဘာတွေကောင်းကြီးရနေလဲဒီကာလမှာလူတွေလုံးမရှိဘူးဒါပေမဲ့သင်ကောင်းကြီးတွေရနေဒီအရာဖျားအုပ်စာဖြစ်တယ်ဖျားဘလို့နီးလန်းနဲ့ပြန်လဲပြီးတော့အသုံးပြုစေချင်တယ်လေကျွန်မတို့သိဖို့ရန်အတွက်လို့ရတယ်အဲ့ဒီနေရာမှာပြန်လဲပြီးတော့စိုက်ပျိုးဖို့ရန်အတွက်လို့ရတယ်အချို့ကပို့ပြီးတော့တင်းထားရအောင်မယ်ငါတို့ဒီကာလမှာစုထားရအောင်မယ်ဟုတ်ပါတယ်စုပါမမားပါဘူးစုတာလေအရေးကြီးပါတယ်ဒါပေမဲ့အကုန်စုဖို့မဟုတ်ဘူးဝေမျှခြင်းလဲပြုဖို့ရန်အတွက်လို့ရတယ်အာမင်ဖခင်ကတင့်ကိုသူများကိုပေးနိုင်တဲ့အထီးလုံလောက်စေလိမ့်မယ်ဒီမှာနဲ့တူပြောပါအောင်ဖခင်ငါသူများကိုပေးနိုင်တဲ့အထီးလုံလောက်စေလိမ့်မယ်အာမင်အဲ့တော့နောက်ပြီးတော့เนาะဒီအရာဟာတနည်းအားဖြင့်ပြောရမယ်ဆိုရင်ယုံကြည်ခြင်းနဲ့နာခံခြင်းလည်းပဲဖြစ်တယ်။အာမင်အဲ့တော့ရှမိသားနှစ်သည်ယုံကြည်ခြင်းနှစ်ဖြစ်တယ်ပေးကမ်းခြင်းနှစ်ဖြစ်တယ်အဲ့ဒီအပြင်နာခံခြင်းနှစ်ဖြစ်တယ်။လူအနေနဲ့ပြောမယ်ဆိုရင်မနာခြင်းဘူးဒါပေမဲ့ဖျားစကားကိုနာခံပြီးတော့နာတာအဲ့တော့ကျမတို့ကတော့ပတ်စံရမယ်ဆိုဘာမဆိုလှုပ်ချင်ကြတာကြီးပဲလူတွေကဟုတ်လား။ဒါပေမဲ့ဣသရေလလူတွေအတွက်ဖျားကပြောတယ်။သင်တို့ဟာနာရမယ်ဒီချိန်မှာဒါကိုသူတို့ဒီနာခံပြီးတော့လို့ကျမတို့ဒီဖရားစကားကိုနာခံရင်အမြဲတမ်းကောင်းကြီးရှိဟာလေလုယာဖရားသခင်ဟာနာခံတဲ့သူတိုင်းအတွက်ကောင်းကြီးမင်္ဂလာကိုပြင်ဆင်ပေးထားတယ်ဒီကာလမှာခက်ခဲရကာလမှာဘာမှလှုပ်ခွင့်မရတဲ့ကာလမှာကောင်းကြီးခံစားခြင်းနဲ့ဆိုရင်သင်နာခံဖို့တော့လိုတယ်အချို့လူတွေကကျမကိုပြောတာကျွန်တော်တို့ကဖရားကောင်းကြီးမပေးဘူးသူ့ကိုကြတော့ပေးတယ်သူ့ကိုကြပေးတယ်ဒါပေမဲ့ကျမအဲ့လိုပြောတဲ့လူတွေရဲ့တက်တာကိုကျမပြန်ကြည့်ကြည့်လိုက်တဲ့အခါမှာလေသူတို့ကအနာခံခြင်းမရှိဖရားပြောလိုက်ဖရားစကားကိုနားမထောင်ဖရားပြောတဲ့နီလန်တိုင်းလည်းအသက်မရှင်ပြီးရင်တော့ဖရားပေးတဲ့ကောင်းကြီးကိုလိုချင်ကြတယ်ကျမတို့လိုသွားလို့တော့မရကောင်းကြီးဆိုတာအမြဲတမ်းမှနာခံသောသူတွေအတွက်ဖြစ်တယ်အဲ့နာခံတဲ့သူတွေကအဲ့ဒီကာလမှာထောက်ပံ့ခြင်းခံရတယ်။အော်ဒါကိုကျမတို့အငွေ16ကနေ22မှာကြည့်ကြည့်ရတွေ့ရတယ်။ဝိပ္ပယကျမ်းခန်းကြီး25အငွေ18ကနေ22မှာ။သင်တို့ဒီငါစီရင်ထုံးဖွဲ့ချက်တို့ကိုကျင့်ဆောင်လေထုတ်ပြေး၌ဘေးလွတ်လျက်နေရကြလိမ့်မည်။မြေဒီမိမိအသီးနှံကိုပေးသဖြင့်သင်တို့ဒီဝါစာစွား၍ဘေးလွတ်လျက်နေကြလိမ့်မည်။အာမင်။ဆက်ပြီးတော့ကျမတို့ကြည့်ရမှာသင်တို့ကလည်းတသမာနှစ်တွင်ငါတို့ဒီအဘဲတို့စားရမည်နည်းလေမလုံအသီးနှံကိုမရိပ်ရပါတကားဟုဆိုလေ7မနှစ်တွင်သင်တို့ကကောင်းကြီးပေး၍ထုံနှစ်တွင်သုံးနှစ်အဖို့အသီးအနှံကိုဖြစ်စေမည်သင်တို့သည်အထမနှစ်တွင်လေလုံး၍နဝမနှစ်တွင်အသီးအနှံကိုရိတ်သိမ်းရကာလတိုင်အောင်ဟောင်းသောအသီးအနှံကိုစားရကြလိမ့်မည်အာမင်ဝါဘလောက်ဒီကောင်းမြတ်တယ်လေဖခင်ကပြောတယ်အကယ်လို့သင်ဟာဥပုံနှစ်ကိုစောင့်နေဆိုရင်တဲ့6နှစ်မြောက်တဲ့နှစ်မှာ9နှစ်မှာဥပုံနှစ်ဖြစ်တယ်မဟုတ်လား6နှစ်မြောက်တဲ့နှစ်ခရေကနေပြီးတော့ဖရားသခင်ကကောင်းကြီးပေးမယ်အဲ့ဒီကောင်းကြီးဟာ3နှစ်စာကောင်းကြီးဖြစ်တယ်ပြောပါအောင်ကျမနဲ့3နှစ်အတွက်ကောင်းကြီးကြိုပေးမယ်အဲ့တော့9နှစ်အတွက်သင်ဟာဥပုသ္စမယ်ဆိုရင်6နှစ်ခရေကနေပြီး6နှစ်မြောက်တဲ့နှစ်ကနေစပြီးတော့တတမယောအထမယောနဝမယောအဲ့3နှစ်အတွက်ဖရားကြိုတင်ကောင်းကြီးပေးမယ်နဝမနှစ်အသီးနဲ့ရိတ်သိမ်းရကာလတိုင်တဲ့အထိဖခင်ကဟောင်းသောအသီးအနှံကိုစားရလိမ့်မယ်ကြွယ်ဝတဲ့ကောင်းကြီးမင်္ဂလာခံစားရမယ်အာမင်ဒါပါလေဖခင်ရဲ့ထောက်ပံ့ခြင်း God provision ဖြစ်တယ်ဖခင်ကယေဟောဝါယိယေဖခင်ထောက်ပံ့ခြင်းရဲ့အရှင်ဖြစ်တယ်ဆိုတာကိုသင်မျက်မြင်ကိုတွေ့ခံစားရလိမ့်မယ်ကိုရှာတယ်ကိုစားတယ်ဒါဟာယေဟောဝါယိယေကိုသင်မမြင်ရသေးဘူး
Then alone I moved up in my payakin taupane. Payakin, Yehoa, ye, ye, gum jimmy, loud the mea jim pit. Hallelujah. I mean, or Jima, Jima, no, the gave a stay with us, the Sajan Lier, then only was a sire, belluly and near Jalimi. A sire, come on a ma. Payakin ga. Taupane come up. Was was sire, me. Bobong, the galamanga. Was was sire, me. Amele, Lomiji long around Nedoma, Maho, Piatin, them, Nare, Quim, B. Waza Sayame. Yumjijan Shire Luredi, Waza Sayame. Yumjijan Shire Luredi, Gongji Kanzayame. Hallelujah. Yumjijan Machino, then Gongji Kanzama, Mahobo. A dima Payazaga, not a milanam is a paya, top and beam. Waza Sayare, a quim will beam. Salan Donsa Kong and a sang on a chama, pure other lube. Jama di a yaw salan siane jama de gate the board to it. Piamato duty, some chingo, canya di jang. Three down yero di down me, saya di jang, nadi at the pure di galama sabi, o di die almonians of who. Do the ascendanado say she di net to the baro, a ching at ching at the deep shave. Three down yero di gongji minglago, canya jai. Ame? A paya the king ha, tell me de dugo, be doma, missing easy. A loma lo yare, nemarama. Then it's mud stuck pit a look canzayare, nemarama. A chain it in me yare, nemarama. Paya the king, the edit lurego. Dom sayare, the mapisi. Ame, sumpti chingo, macaya zebu. A ragure, silence appearing at the near any could gee dwabi. ဒါကျမထင်ပါတယ်နော်စာလန်စရာတော့အသက်ကြီးတဲ့အချိန်မှာရေးထားတဲ့အရာဖြစ်ကောင်းဖြစ်လိမ့်မယ်ဒါကြောင့်မလို့သူပြောတယ်ငါငငယ်လေးတည်းကနေကြီးတဲ့အထိငါအခုချိန်ဒီတခါမှဖြောင့်မတ်တဲ့သူစင်ရဲ့ပြီးတောင်းစားရတာငါမမြင်ဘူးသေးဘူးသူတို့ဟာအမြဲတမ်းလူတွေကိုတနာရတဲ့အတွက်စင်ရဲ့သားတွေကိုကြည့်ရှုတဲ့အတွက်ဖခင်ကသူတို့ကိုထောက်ပံ့တယ် hallelujah hallelujah ဒါကြောင့်မပြောတယ်ဒီနေ့အတင်းနဲ့ကျမတို့ပေးကံရမယ်နှစ်ဖြစ်တယ်အစဉ်ပြေသည်ဖြစ်စေဖျားပေးတဲ့ကောင်းကြီးတွေကနေပြန်ပြီးတော့ပေးရမယ်နှစ်ဖြစ်တယ်ဟာလေလုယာအဲ့ဒီပြန်ဖျားခင်တဲ့ကိုထောက်ပံ့လိုက်မယ်ဖျားခင်တဲ့ကိုစွန့်ပြစ်မှာမဟုတ်ဘူးဖျားခင်တဲ့ကိုအဲ့ဒီအခြေအနေထဲမှာတောင်းစားပြီးတော့နော်မျက်နှာငေရတဲ့အခွင့်ကိုပေးမှာမဟုတ်ဘူးဝါဇွာစားရမယ်ပြောပါဝါဇွာစ
me the Uri Dota Isaac or Nago Beba. Isaac had to be in a loan, I don't need Bamias or Sound Care at a cathedral. Have a pay up down a comma, Abraham up beat it. Payas the gargo, not honey. Do my young Jijin she, and I'll pay out a pyamato dulo mine. And I'll look up pay out a song shong quin bela. Abraham was song shong quin pay up bela. My baby babu. Abraham. ตุ้ยตาโกยิบปูโซบ่ยินด้วยยิบเลมอตินไล่ไปดาโกยวยได้เฉยมาพยาแกนตุ้ยโกပြောเลยอับราฮัมยัดไล่ตินหางาตองเนี่ยคามาไม่ญินเนี่ยด้วยจังมุโลงาตินโกอเมยกองจีไปเมโหมางาเปลี่ยนสินไปทาเดโตชีเอชုံมานี่เนเดโตรีโกยูပြီးတော့ยิบปูโซบาบาเลยพยาเยทောက်ปั่นจินนาคันจินชีเดดูซีมาอเมยเนพยาเย ထောက်ပံ့ခြင်းရှိတယ်အကယ်လို့တဲ့ခုချိန်မှာခက်ခဲနေတဲ့ဂျုံနေရလားတဲ့နာခံနေသူဖြစ်တယ်ဆိုရင်ဖရာရဲ့တဘာဝလွန်ထောက်ပံ့ခြင်းတင့်တတ်တာမှာရောက်လာဖို့ရင်အတွက်ယုံကြည်ပါဖရာခင်ကတင့်ကိုကောင်းကြည့်ပေးမှာဖြစ်တယ်တဘာဝလွန်ထောက်ပံ့ပေးလိမ့်မယ်ဖရာခင်ကဖြောင့်မတ်တဲ့သူကိုဘယ်တော့မှဆင်းရဲရတဲ့ခွင့်မပေးဒုက္ခမပေးဝါစွာစားရတဲ့အခွင့်ကိုပေးလိမ့်မယ်အာမင် ဒုတိယတစ်ချက်ဒုတိယချက်ကတော့ကျွန်တော်တို့မှာကြည့်ကြည့်ရဲ့အခါမှာဝါစွာစားရတော့ခွင့်နဲ့နောက်တစ်ခုဘာပေါ်ပေးမယ်လို့ပြောထားလေးဆိုရင်နောက်ခုနကကျွန်တော်တို့ဖတ်ခဲ့တဲ့ဝိပယကျမ်းခန်းကြီး25အငယ်19မှာသင်တို့ဒီဝါစွာစား၍ဘေးလွတ်လျက်နေရကြလိမ့်မည်ပြောပါဦးဘေးလွတ်လျက်အဲ့ဖခင်ကောင်းကြီးပေးတဲ့အခါမှာ provision နဲ့protection လေးပါတယ်ပြောမှာ provision နဲ့protection နှစ်ခုစလုံးဖျားပေးမယ်အာမင်ကောင်းကြီးနဲ့အကာအကွယ်ဝါစာစားရတဲ့ခွင့်နဲ့လုံခြုံရတော့ခွင့်ကျမတို့သိပါတယ်ဖျားတော့ကျမတို့ကိုမလုံခြုံစေဘူးဆိုကျမတို့ဘလောက်ပဲကောင်းကြီးတွေရှိရှိခဏလေးနဲ့ပျောက်သွားမှာဖြစ်တယ်เนาะလူတွေကဟာအကောင်းဆုံးကြံစီတွေကြံစီထားကြတယ်ဒါပေမဲ့ယင်သူကခိုးသွားတော့ခဏလေးချင်းအတွင်းမဲ့ကုန်သွားတယ်เนาะကျမတို့ဘေးအရာကမှတည်တတ
အဲ့ဒီဖျားရဲ့ကာကွယ်ပေးခြင်းကကျမတို့ဘဝမှာရှိဖို့တိတ်ကိုအရေးကြီးတယ်။ဒါမဲ့အဲ့ဒါဖျားစကားနာခံတဲ့သူတွေအပေါ်မှာပဲရှိမှာ။ရှင်မိတာနေ့ကိုစောင့်လို့သူတွေတနည်းအားဖြင့်ပြောမယ်ဆိုဖျားစကားကိုနာခံလို့တွေစိတ်နေသဘောထားမျိုးရှိပြီးတော့နာခံတဲ့သူတွေကာကွယ်ပေးခြင်းခံစားတယ်။အဖြစ်ပြလေးတစ်ခုကိုကျမပြောပြချင်တယ်။ဒါတကယ်အဖြစ်ပြဖြစ်တယ်။ ဒီနော်အစ္စရေလနိုင်ငံမှာသူတို့ဒီဂါဇာမြို့နဲ့ဂါဇာနဲ့အစ္စရေလနဲ့နော်ဒီနီးတဲ့ဂျားတွေကမြို့လေးတစ်မြို့ရှိရယ်အဲ့ဒီမြို့ကိုကြတော့ခိဘုတ်ဆူဖာလို့ခေါ်တယ်နော်ခိဘုတ်ဆူဖာလို့ခေါ်တယ်အဲ့ဒီမြို့လေးမှာလေတွေအေကလိုက်အများကြီးရှိရယ်အဲ့တော့သူတို့ကမှာစိုက်ပျိုးရေးတွေလုပ်တယ်အေက 2000 လောက် เนาะရှိတဲ့နေရာမှာဒီစဘာတွေဝိပေါ့เนาะသူတို့အတွက်ကတော့ဒီဂျုံစဘာတွေကိုသူတို့စိုက်ပျိုးတယ်အဲ့ဒီနေရာမှာဟောပုံမှန်အားဖြင့်ဆိုရင်လူတွေကသူတို့ရိတ်သိမ်းချိန်ကနည်းနည်းဟောနောက်ကြတယ်ဒါပေမဲ့လေဒီနှစ်သက်မှာသူတို့ဒီရှမီတာနှစ်ဖြစ်တဲ့အတွက်ကြောင့်အထမနှစ်ခရေကနေကြိုတင်ပြီးတော့သူတို့ကစဘာကိုရိတ်ကြတယ်နှစ်မကူးအောင်လို့ပေါ့เนาะနှစ်မကူးအောင်လို့သူတို့ဟာကြိုတင်ပြီးတော့စဘ
ဖြစ်တဲ့အတွက်ကြိုတင်ပြီးတော့ငါတို့စပောက်ရိတ်မယ်နောက်နှစ်မှာငါတို့ဟာအလုံးမလုပ်ဘူးလေကိုလည်းမလိတ်မရိတ်ဘူးကုံသွေးချင်းကိုလည်းငါတို့မပြုတ်ဘူးနောက်ပြီးတော့ငါတို့စိုက်ပြိုးချင်းကိုလည်းမပြုတ်ဘူးဖြစ်တဲ့အတွက်ကြောင့်အခုချိန်မှာငါတို့စပောက်ကိုရိတ်မယ်ဆိုပြီးတော့သူတို့ဟာနှစ်မကူခင်မှာခဲကနေပြီးတော့ဖျားစကားကိုနာခံခြင်းနဲ့ကြောက်ရွံ့ခြင်းနဲ့အလုံးလုံးကြတယ်သူတို့အဲ့ဒါသူတို့တော့ဆေးပုတ်ဖို့တွေဖဲတဲ့နားလေးလည်းသူတို့ဖဲတယ်သူတို့ရဲ့လေကိုသူတို့ပြောင်းနေအောင်အကုန်ရှင်းပလိုက်အဟောစရာကောင်းတာကအဲ့လိုရှင်းပြီးနောက်နှစ်ရက်လဲကြာရောဂါဇာကနေပြီးတော့ terrorist 73ယောက်ပေါ်လာတယ်နော် terrorist ဒီနော်ဒီသဘုံနေပေါ့နော်သဘုံ73ယောက်က is the sofa new ကိုလာပြီးတော့တိုက်ဖို့ရန်အတွက်ကျိုးစားတယ်အဲ့ sofa new ကနော်ပြောရမယ်ဆိုလို့ရှင်ဒါ Israel နဲ့ Gaza နဲ့နော်ဂျာတွေကမြို့လေးဖြစ်တဲ့အတွက်ကြောင့်မို့လို့အရေးကြီးတယ်နေဆက်မြို့ဖြစ်တဲ့အတွက်အကယ်လို့အဲ့ညမှာဒီလို terrorist တွေကဝင်လာလို့ရပြီဆိုရင်မြို့တော်အထိနော်ဒါဒုက္ခပေးနိုင်တဲ့အခြေအနေမှာရှိတယ်ပြီးတော့ဒီမြို့လေးပဲပျက်စီးသွားနိုင်တယ်ဖျက်ဆီးခြင်းခံရနိုင်အဲ့တော့ဒီ terrorist တွေကမလုပ်တလဲဆိုလို့ရှင်နော်သူတို့ကမြေအောက်လိုင်းကောင်းတွေကနေပြီးတော့သူတို့ကလာတယ်သူတို့ရဲ့ကားစားနေပြီးတော့သူတို့မြေအောက်လိုင်ကောင်းတွေကနေပြီးတော့သူတို့ဝင်လာတယ်ဝင်လာပြီးတော့အဲ့ဒီမြို့ရဲ့လိုင်ကောင်းတွေကနေသူတို့ထွက်လာတဲ့ခါမှာသူတို့ရဲ့ plan ကဘာလဲဆိုရင်အဲ့ဒီလေကွင်းကြီးထဲမှာသူတို့ဟာပုံးခိုပြီးနေမယ်ပုံးခိုပြီးနေပြီးရင်ဟောသူတို့အဲ့ညမှာခိုမှာပေါ့နော်ခိုပြီးသူတို့သွားတိုက်မယ်သွားတိုက်ပြီးအဲ့ထဲမှာပြန်လာခိုမယ်ပြန်သွားတိုက်မယ်ဘာဖြစ်လို့လဲဆိုသူတို့ရဲ့ထွက်လာတဲ့လိုင်ကောင်းတွေအဲ့ဒီလေကွင်းတွေကဆက်ထားတာအဲ့တော့ဒါသူတို့အတွက်ပြောရမယ်ဆိုအရန်ကောင်းတဲ့အခွင့်အရေးကြီးဒါပေမဲ့သူတို့ထင်ထားတာကတော့လေသိမ့်ချိန်လည်းမဟုတ်သေးဘူးအခုကာလကနော်သူတို့စိုက်ပျိုးရေးတွေထဲမှာလည်းလူတွေသိမ့်နေကြအချိန်မဟုတ်ဘူးအဲ့တော့သိမ့်မှာမဟုတ်ဘူးဆိုပြီးသူတို့အဲ့ဒီ plan နဲ့အဲ့73ယောက်ကခက်တီးတီးနဲ့မျောမြေအောက်လိုင်းကောင်းတွေကနေထွက်လာဒါပေမဲ့ဒီဘက်မှာကဖျားစကားကိုနားထောင်ပြီးတော့သူတို့ဟာမြေကိုရိတ်ပြီးသွားပြီဖြစ်သူတို့လည်းထွက်လဲထွက်လာရောတခါရဲနော်လေကွင်းခေါင်ခေါင်ကြီးထဲမှာနော်ထီထီကြီးထဲမှာသူတို့73ရက်ကပေါ်လာချက်ချင်းပဲသူတို့ရဲ့ဒီနော် Israeli satellite တွေကနေပြီးတော့နော်သူတို့ကိုဖမ်းမိသွားတယ်နော်သူတို့ကိုတခါတိလဲတိသွားရောဖမ်းပြီးတော့စစ်ဆေးတဲ့အခါမှာသူတို့ကနိုင်ငံကိုဒုက္ခပေးဖို့ရန်အတွက်ရောက်လာတဲ့လူတွေဆိုတာသိရအဲ့တော့တကယ်တော့အဲ့လေကွင်းကိုသာအဲ့ဒီအချိန်မှမရိတ်ခဲ့ဘူးဆိုရင်နောက်နှစ်ရက်ဆိုရင်လာပြီးတော့ကိုယ့်ရဲ့နိုင်ငံဒုက္ခပေးမိသူတွေကိုနေရာပေးမိတော့မှဖြစ်တယ်တခါလေးမှကျမတို့မသိနိုင်ဘူးကျမတို့ဖျားစကားတခုလေးနားမထောင်လိုက်တာဟာဘလောက်ထိတော့ကြီးမားကျယ်ပြန့်တဲ့ပြဿနာတွေရဲ့အရင်းမြစ်ဖြစ်လာစီလဲဆိုတာအချွတ်ပြောတာဒါလေးတခုတော့နားမထောင်တာခွင့်လွတ်ပေးပါမိတ်ဆွေနားမထောင်ခြင်းကဖယားသခင်အတွက်ပြဿနာဖြစ်တာမဟုတ်ဘူးကျမတို့အတွက်ပြဿနာဖြစ်မှာကျမတို့ကတကယ်ဖယားရဲ့ကာကွယ်ခြင်းခံစားခြင်းနေဆိုရင်တော့ဖယားစကားနားထောင်မှုလို့တယ်အသူတို့ရဲ့ဖယားစကားကိုနားထောင်လိုက်ခြင်းကြောင့်သူတို့ရဲ့မြို့လဲကာကွယ်ခြင်းခံစားရတယ်သူတို့ရဲ့နိုင်ငံလဲကာကွယ်ခြင်းခံစားရတယ်ရန်သူတွေကိုလည်းဖမ်းမိသွားတယ်ရန်သူရဲ့အကြံဉာဏ်တွေအထမမြောက်တော့ဘူးဖြစ်တယ်
Amen. Da to get pipi pipi de, Pazamro, Jury at a gay, no, through young jire, Piai the gown, nag and jinga, Narudra, near my county pissy days while young jira, did it. Rajama Abbey Genemisui. The Galama, Gagway jing Kanzajana, Pomari, Bia Dolagan, Doka Pietanari, Bia Dolagan, Jamaru, Bidi Ali, Jamaru, Biani Lame, Mamatia, Wuyanta, Damijamara, Piai the gown, not how me at the shime so ye. In Gawajin Kanzali. Dinner then dwe Paya Zagani, Dwame Nip. Paya Nilani, Dwame Nipit. Ho Nilan, Din Nilani, Lama Biobane. Paya Nilan, it then Dwani the Laz, why ye go go sensiba. Ma Paya Nilan, it Dwani the La. Loka and Nilani be ajab do line the La. Paya Nilan, it Dwine, the Long Chong Jin Kanzali. Long Chong Jin, tomorrow drug, a ya alo ye atama, ye jamaro crying long chong bo low at the low. Jamari meet azuri, jamarune sasine duri, long chong bo sura, tenejamai, na canjem boma, my moody up here. Amen. Okay, tomorrow, not a kuaro, not tomorrow, di galaha, tomorrow 5782 sore, galaha, jamaru drug, two jabar, 82 sore, a yaha. 80 sore a day be ha pay sore a day be pide. He be lo. He be ga a yan two zane, no he be is a galoni li la de kajamaro. He be in a petabi a yan drenchen edu ma hobo. Tabi me a jama di prophetic calendar di rojma a nirema li la li shi. A di years di ne petabi jama chichi de a kama. 80 sore is a galon ha pay lo a day be yard. He be ma duga number di ha zagaloni pide. Okay, zagaloni ye. And the galone dying ha number she. Tomorrow, mum, A, B, C, D, solution, A is the right, B is the net. A little mu pit. Now, I wrote through it, the galone nine ma number she. The man number dying at all, the galone or tomorrow, biolo me ya, no? I wrote, D, dilumu, tomorrow, chichi de kama, number dying ha, tomorrow. Two a day bay, two lares or twin yare, or 80 a day bay, a pale a day bay, a pale three a day bay, a bazepsed mouth. Okay, or two ye, Sagalo, ye tare pums and goa, chill I may soin, bazaye pums and leashy. Okay, that's up 80 the decades for not. Say zunne go 80 and 90 people to say zunne the cushy. I say zunne, the bazane sign it, kunnipped. Mese di la, jamaru di bazane sign in nema, jamaru yawni up yede. I don't jamaru bazango, mankanswa, don't be way and right, ye ji. Prophet yet a jambure, no. Pay ye kunego yawla, laure. Not how nasset kareani sapiro, palo kindly. Sorry, not how nasariani sapiro, lurego, max with kindly. Yendua, lurego, bazet opo yend rapure. Bazamma pinne, pink taba lupure. Payaga, bazet. Pwimuyan drop yore. Amen. Beginning Nicaro, 81 pide. 81 sore a day bigger valley solution. Pure mesuin. No pay. Alif bono. Alif. Nemetica. Alif pide. The true ye. He be ye sagalonia. Alif get a day bigger valley solution. Ye. To a silence word pide. To a pure kama. Amenema. Then tape it up yore. Sagalon pide. Silent word pide. Pure me solution, Manica a chinka ladi. Tomorrow on in it, pure a kama, be a yago pure thinly. Be a chama pure yam lay sura, piaga jamarugo, thun them be the nipped. The galona a pure than I'm hope. Ame, a cho yaria jamaru pure mabe, go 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 do copy light on it, do it. A cho yaria pure thin a chama be, pure yard. Ma pure thin a chama, the garcon top pure ye, and a ma pure thin is a capula. The gum, a gong long hold, I mean a chain maja, the vein at the piolo. Aro, Piaga tomorrow go thin beaded, pure thin as the gago, pure thin at a chama, pure boy and drap. Aro, tomorrow no chance amale de lo pure barre, tomorrow chichi a kama, dog dan sanga, and get nasato mapide, ludi, pian pure those agapi, and one yamsi a jamshi, a chain dang with pure those agadi, a lone leop peppy. I mean. A chain damn up pure is the gaga. Leopard, the Niami Biomezoe. A chain metamed up your ye? My leopapu, my gamu. A bear chain my papio yamelis or thing you are a galapide. I don't know, tomorrow a chori,
ပြောတင်လားမပြောတင်လားမသိဘဲနဲ့ပြောခဲ့တဲ့လူတွေချို့တွေဒုက္ခရောက်ရတယ်ဆိုတော့ကျမတို့တွေးမြင်ရတယ်เนาะအဲ့တော့ကျမတို့နော်ဖျားခင်ကကျမတို့ ပေပဲဖြစ်တယ်ကျမတို့ရှစ်ဆနဲ့နှစ်ဖြစ်တဲ့အတွက်ကြောင့်မလို့ဖေခုနှစ်တည်းမှာပဲကျမတို့ရှိနေတယ်ဗဇက်နဲ့ဆိုင်နေကျမတို့ဒါကြောင့်မို့ကျမတို့ရဲ့လှုပ်ကိုတတိထားဖို့လိုတယ်ဒါပေမဲ့ဒီနှစ်ကတော့နှစ်ဖြစ်တဲ့ဘက်ဆိုရဲစကလုံးပါလာဖြစ်တယ်เนาะအချက်ကအလစ်နှစ်ကတော့ဘက်ဖြစ်တယ်ဘက်ကတော့ကျမတို့အမြဲတမ်းမှာဘသူ့ပုံဆောင်လို့ဆိုရေရှုခရစ်တော်ကိုပုံဆောင်တယ်
Jansa ma Jansa ye Patama uzon gabauja, a canny de a de a samale, bees a galone sally, he be alum with Rupade Kama, bets is a galone, a sapuri is a dream yar. Ah, say wins as ya gone. Babule, Yeshua ya cutting a sabe pite. Ame, but on resolution tomorrow, you show her crew and canny de and a tick and a thoma gin, let tomorrow miare, a sa unai, no go bedo, she e, ame, a ya cutting a sadi, no go bedo di hudo, ye shoo crito pite. No go better the Pia can it to she, no go better the Le Pia can pit or muito, no better the Esa una Pia can it to she, no go better the Ayakate, no go pansin or mui, pansin or mujin a kilodo ya the zong to kumia meshi. Yeshu of Pionia to no go better, sir. A yeshu the Ayakate a subjede, yeshu the Camiro itaro pite, yeshu the Jamaro atwa ate can be dodu, yeshu the Jamaro to Ayakate or a sapu dodu pite. Hallelujah. Amen. Or Dinia be promised with Dineha, 82 ha, Jamaro to Tujare. Paya the king, a jang, Jamaro sapio yame, pioame, dame ba jang of pioma le, Paya jang of pioma pite, the king yeshu crypto ye a jangu, sapio yame, nipite. Amen. Pio genari ma pioane. ไม่สวยดีล่ะกูเฉยมาเปียวเสียอะไรอัญญาရှိတယ်အထူးသဖြင့်ကြောက်တဲ့အကြောင်းတွေပြောเสียရှိတယ်စိုးရိမ်တဲ့အကြောင်းတွေပြောเสียရှိတယ်မကောင်းတဲ့အတင်းအပြင်းတွေပြောเสียရှိတယ်မကျေနပ်ချက်တွေပြောเสียရှိတယ်ကျမတို့မှာလေတကယ်ကိုတော့ဆစ်ကာလာကြီးတွေကိုကျမတို့ဖြတ်တန်းနေရတယ်မိတ်ဆွေတွေထားမိလားတော့မသိကျမတို့ရဲ့ဆိုရှယ်မီဒီယာမှာအထူးသဖြင့်မြန်မာနိုင်ငံမှာမြန်မာနိုင်ငံမှာမကောက်ပါဘူးကမ္ဘာန
Okay. Mouth kala phit de phe kala ma lu ri ba pyo le. Ma kaung na ri be pyo da mya. Social media tong mo daw ma ma kaung law de a chain ni thi phit la. Sae ra so ra ma kaung na ha mong ti de sia khwe cha de a ya. Da ri be pyo la da mya la. Myanmar nai ngan be ma kaung nai ngan da ka ma phit de. Social media ma ti lo shin yan bwe chin ba de niya lo be. ကျမတို့ဟိုအရင်တုန်းကတော့လူတွေရံဖြင့်ရှက်တယ်ကိုယ်ဘာရံဖြင့်ဘေးရံတော့မသိစေချင်မအော်ကြအောင်အဲ့တော့အိမ်ထဲမှာလင်မယားတွေချိန်ပြီးရံဖြက်ဒါပေမဲ့ကိုကတော့ဒါ Facebook ပေါ်မှာပဲတက်ပြီးရံဖြက်တော့တာလင်မယားရံဖြင့်တော့မှတလောကလုံးမသိရင်သူကမကြေနပ်ဘူးတလောကလုံးသိစေချင်တာအဲ့လိုမျိုးဖြစ်သွားပြီเนาะအဲ့နေရာရံပွဲဖြစ်တဲ့နေရာဖြစ်လာဒါတွေကြည့်ချင်ရံဖြင့်ဘာမြင်ရလဲဆိုစာတန်ဟာလ
ကျမတို့ကိုပြောချင်တာပြောဖို့ရန်အတွက်တိုက်တွန်းတာ။ပေါက်ကွဲပလိုက်လုပလိုက်နော်အခုနှစ်ကြာတော့လေကျမတို့ကိုဖျားကြောင့်မပြောဘဲနဲ့လောကအရာတွေပြောဖို့ရန်အတွက်သွေးဆောင်လိုက်ပဲ။အေးဆွေအဲ့ထဲမှာကျမတို့မပါသွားပါစေနဲ့။အင်းနဲ့ဟာကျမတို့အတွက် ခရစ်တော်နဲ့ဆိုင်တဲ့အရာကိုပြောရမယ်နှစ်ဖြစ်တယ်။အာမင်။ဖခင်ရဲ့ကောင်းမြတ်ခြင်းကြောင့်ကိုကျမတို့ပြောရမယ်နှစ်ဖြစ်တယ်။ကျမတို့ဗဇက်နဲ့ရမ်းဆိုင်နေနော်။ကျမတို့ဗဇက်ဟာတကိုးပါတယ်။တသေးခြင်းနဲ့ရှင်ခြင်းကိုအစိုးရတယ်လို့ကျမ်းစာကပြောထားတယ်။သေခြင်းမဲ့စကားတွေမပြောပါနဲ့။ရှင်ခြင်းမဲ့စကားတွေကိုပြောပါ။ဟာလေလုယာ။ဆာလ 2022မှာ2025မှာကျမတို့ပြောရမယ်အရာပါလေ။ကျွန်တို့ဒီသတင်းတော်ကိုညီအကိုတို့အားကြားပြောပါမိ။ပရိသတ်အလယ်မှာကိုရောကိုချီးမွမ်းပါမိ။အဲ့ဒီအရာကိုပြောပါ။ဖခင်ကို
good news evangeli tadin naw go nyi ko re go pyo ba tawin chin ga lu re go christo ye evangeli go pyo ba bhaya go chi mwa ne chang go pyo ba amen juma re bazat go ga yu sai ya me kala phit de ba chang go pyo ba mle so re ya pige ne ga tin khe bi di ne ma do yi we che shi shi ne christo a chang go pyo ya me a chin phit de amen bhaya ye kaung myet chin go chi mwa ya me chin phit de ไอ้เรื่องจมารู้บาลเอาอย่างมาเลยชิลูกก็คุยกันช่างเงี้ยลิซังอะมาก้าวโน้ตดีก้าวโน้ตไม่มีเส้นลงพันอะไรเที่ยงก้าวโน้ตไอ้อย่างกูทุบพอได้มาก้าวโน้ตดีมาก้าวโน้ตไม่มีเส้นลงพันอะไรเที่ยงมาก้าวโน้ตไอ้อย่างกูทุบพอได้ไอ้เจ้ามึงก็เส้นลงพี่ชีดีได้นุ่มหมดได้ไอ้เรื่องจมารู้นุ่มกันเนี่ยหมดได้ยังไงแม่ลาบุยันจ้วยทีนี้มันจมารู้นั่นลงนารีโอเทเรไอ้อย่างกูยูไซพอยันจ้วยลูเรไอ้จมารู้นั่นลงเนี่ยบาร์เทเลจมารู้ดิอันนี้เราก็ชูตัวเนี่ยยาวเว้ยมีเรื่องเปลี่ยนมือชูทั่วทั้งเพื่อนฮัลโหลไอ้จมารู้ชูตัวเนี่ยยาวว่าสาบิโรแมนมูลูจมารู้อัดวิ่งคอร์ดแมนมูลูไอ้จมารู้อัดวิ่งคอร์ดบาร์ดิสาจุยเลยจมารู้สาจุยเนี่ยยาก็ดูดามยาสีเลยยาริลาจมารู้สาจุยเนี่ยจมารู้พันนี่เนี่ยเมสเซจเลยจมารู้ลีลานี่เนี่ยยาเช่นอันนี้เปย์บิโรจิชูนี่เนี่ยยาริกาเกตตัมโบชิเรอะยาริผิดล่ะพยานในไซเนยาริผิดล่ะนกบัดดอเนญีเรอะยาริผิดล่ะจมารู้ซึนซาโบโลเรมะหอะระนี่เนพยาเยนกบัดดอเนมะญีเบเนจมารู้อะริยาริโกนะลงต้วนเนปิรอจมารู้เปียวดาริหม่านลาโบซอบะโลมามะผิดไนไซนะลงอะปิชิเรอะไดเมลูอะน่มม่วนมาเบผิดล่ะอะจมารู้อะเยจีเยดิเนมาจมารู้เท่ดาหม่านโมโลเรเปียวบ่าวจมาเนตูเท่ดาหม่านยะเมซาเรนโรลูโอเลงาแท้ไปดามีอยู่โลเวเปียวมาဖြစ်တယ်งาမင်းไปတယ်งาပြောတာအားလုံးမင်းနားထောင်ရမယ်မဟုတ်ဘူးဖြစ်တယ်မိတ်ဆွေသိလားကျမတို့ကိုဖခင်ခင်စာတန်း노လို့ပိုင်ခွင့်ပေးပြီးသားဖြစ်တယ်ယန်သူကို노ပြောပိုင်ခွင့်ကျမတို့မှာရှိပြီးသားအဲဒါကြောင့်တင်ဟာတင်နဲ့ရောက်လာတဲ့ information တိုင်းတင်သေးကိုရောက်လာတဲ့ခံစားချက်တိုင်းကိုတွေးရမှာမဟုတ်ဘူးဖခင်ကျမတို့ကိုရွေးချယ်ပိုင်ခွင့်ပေးထားတယ်ဆိုတော့တိပြီးတော့မန်ကန်တဲ့အရာတွေကိုရွေးချယ်ရမယ်အာမင်မန်ကန်တဲ့အရာတွေကိုနှလုံးသွင်းရမယ်။မာရွေးတဲ့အရာတွေနှလုံးမသွင်းနဲ့နှုတ်ကပတ်တော်များများနှလုံးသွင်းမှာ။ကျန်းစာများများနားထောင်မှာတရားဟောချက်တွေများများနားထောင်မှာကျန်းစာများများဖတ်ပါ။တန်ရှင်သောဝိညာဉ်တော်နဲ့မေတ္တာရဖွဲ့ပါ။အခြားသောဝါသစကားနဲ့များများဆုတောင်းပါ။အာမင်။ပြီးတော့ကျွန်မနောက်တစ်ခုပြောချင်တယ်။ဒီကာလအသင်းနဲ့လွယ်မှာမဟုတ်ဘူး။ကျွန်မတနေ့မှာကျွန်မအိမ်မက်မက်တယ်။ဗာမက်လေးဆိုလို့ရှိရင်ကျွန်မကိုလူတယောက်ကမတရားဆွဆွဲထားပြီးတော့ list တစ်ခုထဲမှာထည့်ထားတယ်နော်တို့ဒီတဘုံဆိုတဲ့ list ထဲမှာကျွန်မကိုထည့်ထားအဲ့ဒီကျွန်မပြန်ကြည့်လိုက်တော့ကျွန်မကို list ထဲမှာထည့်ထားတဲ့လူကတကယ်တော့သဘုံဖြစ်နေတာကျွန်မသဘုံမဟုတ်ဘူး तू ကသဘုံဖြစ်တယ်ဒါပေမဲ့ကျွန်မကို तू က list ထဲမှာပြန်ထည့်တာဒါကျွန်မရဲ့အိမ်မက်ဖြစ်တယ် okay ဘာလို့လဲလို့ဘာလို့တော့ကျွန်မကိုမမေးပါနဲ့ဒါအိမ်မက်ဖြစ်တဲ့အတွက်ဒါဖခင်စကားပြောခြင်းဖြစ်အဲ့ကျွန်မပြန်ကြည့်တဲ့အခါမှာဖခင်ကျွန်မကိုစကားပြောရယ်ဆာရာကြီးမင်းဆွဆွေးခြင်းနေလာလိမ့်မယ်ကိုကသဘုံမဟုတ်ဘဲနဲ့ကိုကိုသဘုံလို့ပြောတာတွေကြုံရတယ်ကျမရေအိမ်မက်မက်ပြီးတော့ကျမပရိုဖက်တီရဲ့ဒီနှစ်နဲ့ပတ်သက်တဲ့ပရိုဖက်စီကိုကျမနားထောင်တဲ့အခါမှာချို့ကဘာပြောလဲဆိုလို့ရှိရင်ဒီကာလဟာခရစ်ယာန်တွေအတွက် persecution ဖြစ်တဲ့ကာလဖြစ်တယ်ညှဉ်းပန်းနှိပ်စက်ခြင်းခံရတဲ့ကာလဖြစ်တယ်မိတ်ဆွေသိလားအခုချိန်မှာအာဖဂန်နစ္စတန်မှာဆိုရင်ခရစ်ယာန်တွေဟာအသက်ခံနေရတယ်မတရားကျင့်ခံရတယ်ညှဉ်းပန်းနှိပ်စက်ခြင်းခံရတယ်ထောင်ချရတယ်ခရီးယံဖြစ်တဲ့အတွက်ဆိုရင်နာမတစ်ခုတည်းနဲ့ထောင်ချတယ်။အဲ့ပြင်ခရီးယံနေကြောင်းမို့လို့ဒီလိုမျိုးကွဲပြားမှုတွေဖြစ်လာတာပါ။ခရီးယံနေကြောင်းမို့လို့ဆိုးရွားမှုတွေဖြစ်လာတာပါဆိုပြီးတော့နာမည်တက်ကြတယ်။အဝစီကောင်းတယ်။ဖျားသခင်ကဒီအမျိုးကိုကျမတို့ကိုကြုံတွေ့စေတဲ့အခါမှာကျမတို့ဘက်ကနေပြင်ဆင်ဖို့လိုတယ်။ပြင်ဆင်စေခြင်းလေ။အဲ့ဒါဘာလဲဆိုတော့ကိုဘယ်သူလဲဆိုတော့ကိုသိဖို့လိုတယ်။တင်ကားတဘုံမဟုတ်ဘူးဖြစ်တယ်ခရီးရင်ဖြစ်လို့တင်ဟာမာရွေးတဲ့အဖွဲထဲမှာရောက်သွားတာမဟုတ်ခရီးရင်နေကြောင်းမို့လို့ဒီ chaos တွေဖြစ်လာတာမဟုတ်ဒီလိုစိုးရတဲ့အရာတွေဖြစ်လာတာမဟုတ်ဘူးခရစ်တော်ကြောင့်မို့လို့ဖြစ်လာမဟုတ်ကိုဘသူလဲဆိုတာကိုသိပါအာမင်အသင်တို့လွယ်မှာတော့မဟုတ်ဘူးတင်ပါဇက်ကနေမုန်းတီးတဲ့ဇကားတွေပြောဖို့ရန်အတွက်လုံလောက်တဲ့ဖြစ်စည်းမှုတွေကြုံရလိမ့်မယ်။တင်းရပါစက်သေးကနေမကောင်းပြောတဲ့အရာတွေထွက်လာဖို့ရန်အတွက်တင်းကိုမကောင်းပြောခြင်းတွေနဲ့တင်းကြုံရလိမ့်မယ်။ကျမတို့ကလေ
ကိုကိုအားလုံးကောင်းနေရင်တော့လူတိုင်းပုံမှာကောင်းနိုင်တာပေါ့ကိုပုံမှာမကောင်းလာရင်တော့ပြန်ကောင်းဖို့ဆိုတော့တော်တော်ခက်တဲ့ကိစ္စဖြစ်တယ်ကျမပြောမယ်ကိုကြောင်ရမယ်ကာလမှာလူတိုင်းတဲ့ပုံမှာကောင်းချင်မှာကောင်းမယ်ခရစ်တော်နောက်လိုက်လို့ဆိုပြီးတော့လူတိုင်းတဲ့ချစ်ချင်မှချစ်လိမ့်ဒါပေမဲ့အရေးကြီးတဲ့အရာပါလေကျမတို့ဘယ်လိုပြန်ပြောမလဲဆိုတဲ့အရာယူရေးချေပါ မိုးရှိကိုကြည့်ပါကျမတေးမာရီဒီအရာကြောင့်ကျမစင်ကျင်နေတဲ့ဖခင်ကျမမိုးရှိရဲ့အသက်တာနဲ့စကားပြောတယ်မိုးရှိကတကယ်တော့ဖခင်လူဖခင်ကိုလည်းချစ်တယ်သူ့လူမျိုးတွေကိုလည်းချစ်တယ်ဒါပေမဲ့တရက်တနေရာမှာရောက်တဲ့အခါမှာသူ့ရဲ့လူမျိုးတွေကပုံကန်တဲ့အတွက်ကြောင့်အရန်ဒေါသဖြစ်ပြီးတော့ဒေါသနဲ့တုံ့ပြန်မိတယ်ဒီရောက်ကျမတို့စာလန်ကျမ်း136အငယ်37နဲ့37သုံးမှာကျမတို့မြင်ရတယ်စာလန်136 36ကနေ37သုံးမှာကျမတို့မြင်ရတယ်စာလန136 36နဲ့36သုံးသက်ဖက်မေရီဘိုင်ရေအနာမှာအမျက်တော်ကိုနှိုးစော်ကြသဖြင့်သူတို့အတွက်ကြောင့်မောရှိနိုင်အမင်္ဂလာဖြစ်လေသူစိတ်ကိုချုပ်ချယ်နှောက်ရှက်ကြသဖြင့်သူဒီအမတ်တမဲမွတ်ဆိုဤပြောပါအမတ်တမဲမွတ်ဆိုဤမောရှိအဲ့လိုမျိုးလုပ်တဲ့အတွက်ခါနံပြဝင်ခွင့်မရအားလုံးလည်းဒီဖြစ်ပြောက်သိပါတယ်ဒါပေမဲ့မောရှိဝင်ခွင့်မရပါကြောင့်လေအပြိုးကြောင့်
Tu macam ni lalu le. Tu ye seko luri ha cuchen nak share dek tu. Okay, mesti. Tadi macam apa biar? Tadi kalau tuar dek kama, ayah kat tengah cium ni mampu. Tadi seko se sozi dek luri. Dua dah tu sih, mati yah dek cium ni dek. Jangan jangan ni me. Sebiji saya kau ni cium ni jangan jangan ni me. Tapi me piaga biar ni. Tadi nuku kau use apa? Tadi nuku di atas tajen dek senjeng u asoyar. Then type well, I'll be mad. Then no, I'll be I'll be like me. You should put me in a poor lady. She wants to type well, I'll be in the middle. Then it's my and no, I'll be the one you type well, I'll be my pity. Amen. And most of you my social man's in it. So ha. So yes, say go. Lure cho che de. Now she de. I am jamlo. I'm not the man. Macau ne yari. Pure like me de. Adwa. Pay out the king. A queen in it. Do. Can't be aware that queen in it. Do so shown here. Then cuma ru, tengah zaju ba, amen. Cuma ru nukan ni cima ni zgar betul pasi, sutau ni zgar betul pasi, kamji pere zgar betul pasi, luar itu apa pere nukan betul betul pasi, amen. Loga jine, payah tadmi ni zgar piu guame cengal guame, zgar piu lari turu mama ho, loga jine nyolin je mesir ni zgar ni piu lima, dan dia apa sih zgar ni, lainnya zgar ni. Makau ni zgari, pioli me, payah tadam ini no karo, nyolin je pilih zgah, lumiau siri zgah, kaumji pilih zgah, thabra atakku pilih ni zgah, payah ye nama ku cimiau ni zgah, sutaun pilih zgari pioli me, cuma bahmian le so di kala ma, zgah apa, tembe dule sura, niame kala apa lale me. Amin. Tanya nolongan menyenyubah sini. Tanya nolongan aku tuh depan sahshau ba. Tanya nolong sini nolong pihji dan nombor mah pihre itu nolongan tuh depan sahshau ba. Enam tanya zgap yang wujudnya ledu ti sah ba. Yang cijen pihre wujudnya ledu ti sah ba. Yang cijen sahulah men nipihre. Amin. Air itu yang cijen pihre ledu ti sah poyan itu cuma ru bawah moyan lo ada pihre. Hallelujah, Amin. Rupiah tu kan, ha? Di kala macam mana orang nak buat atom pun macam pihde, nampak macam mana di pay, kala macam yang ni le, di kala macam mana pure ayah ha, Yesus jauh macam pihya, bet, taruh ye jauh macam pihya, Amin. Macam mana tu tu, sudah macam ni, nampak macam mana di semida ni mah, yang jijen ni shalan, nak kanjen ni tuah bi, pay kanjen ni tuah ni mah, mungkin tuah pure tu tu di pihpo, alam tu tu gua sudah macam.